ဟုတ်ကဲ့ပါဟုတ်ကဲ့ပါအင်္ဂလာပါဒီနေ့မှကျွန်တော်ညှဝေပေးတင်တာကတော့ကျွန်တော်တို့ရဲ့ဖုန်မှာဗာဆော့ဝဲမှာအသုံးပြရမလို့ပဲねဒီလိုမျိုး ဒီနေ့ပညာလေးကိုစတင်ဖို့အတွက်မစ္စတာရဲ့ဖုန်းလေးကိုဗာဆော့ဝင်မှာထည့်စရာမလိုပါဘူးကျွန်တော်အခုလုပ်ပြမယ်ဖုန်းကတော့ဆမ်ဆန်ဖုန်းနဲ့ကျွန်တော်ပြုလုပ်ပြမှာဖြစ်ပါတယ်ကျွန်တော်ဒီနေ့ပညာလေးကိုပြဖို့အတွက်ဒီဆော့ဝဲတစ်ခုကိုကျွန်တော်ဖြတ်လိုက်မယ်နော်အဲဖြတ်လိုက်မယ်အဲပြီးလို့ရှိရင်တော့ကျွန်တော်တို့ဘယ်လိုသွားမယ်ဆိုတော့ကျွန်တော်တို့ရဲ့ဖုန်းစတင်လေးကိုကျွန
ပြီးရင်ဒီနေရာရောက်လာရင်အပေါ်နာကိုဆက်တင်လိုက်ပါအဲပြီးွားရင်တော့ဒီနေရာမှာဒီရဲ့ Messenger ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်မယ်ဒီလိုလေးနှိပ်လိုက်ရင်ဒီအောက်လာမှာ Telegram ဆိုတာတွေ့ရမှာဖြစ်ပါတယ်အဲ့နေရာလေးကိုတစ်ချက်နှိပ်လိုက်ပါပြီးရင်ဒီ Install ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်ပါဒါဆိုရင်တော့ဒီ Telegram ရဲ့ဒီဘက်ပြင်မှာ Cloud လေးဒီလိုမျိုးလေးပွင့်သွားမှာဖြစ်ပါတယ်ပြီးရင်တော့အပြင်ကိုပြန်ထွက်ကြည့်မယ်ဒါဆိုရင်တော့ဒီမှာ Telegram software နှစ်ခုဖြစ်သွားတာကိုတွေ့ရမှာဖြစ်ပါတယ်။ဒါဆိုရင်တော့ဒီဘက်ကကျွန်တော်တို့ပွားလိုက်တဲ့ဒီ Telegram ပေါ့နော်။ Telegram software နောက်တစ်ခုကိုကျွန်တော်တို့ကအသုံးပြုမယ်ဆိုရင်ဒီထဲကို Telegram account တစ်ခုထည့်ထည့်ပြီးတော့ကျွန်တော်တို့အသုံးပြုရမှာဖြစ်ပါတယ်။ဒီလောက်ဆိုရင်တော့ကျွန်တော်အမေရှင်များကျွန်တော်တို့ရဲ့ဘုံမှာဒါ software မှာသုံးပြရမလို့ပဲね Telegram software နှစ်ခုအသုံးပြုလို့ရမယ်။ဒီပညာလေးကိုပြုလုပ်တတ်နိုင်မယ်လို့ယုံကြည်ပါတယ်။နောက်ဝင်ဒီပညာတိလေးတွေကိုမျှဝေပေးဖို့မှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကို subscribe လေးနေထားပေးဖို့အမေပါနဲ့နော်